ဒေသအောင်လေဒီနေ့တော့ဒဂိုင်းဥထုံငွေတို့ဒဂိုင်းဥထုံငွေတို့ညီကောင်မောင်မများတဲ့ဒီငွေတော့ကဲသိမိသားစုအားလုံးတို့ကလွန်ခဲ့တဲ့၃နှစ်ကဘဝတော်ပြောင်းရွှေ့ခွင်လွန်သွားတဲ့ကျေးဇူးရှင်မိခင်ကြီးတော်ကြီးအားယေရှုပြီးတော့လူနဲ့နေပါသုံးနှံချမ်းသာရရှိပါစေဆုမွန်ချွေပြီးတော့သုံးနှစ်ပြည့်ယေရှုဆက်တဲ့အနေနဲ့ဒီနေ့ဘုသူကောင်းမှုပြုလို့ကြပြီပုံမောအနမောရဏတရားနေနဲ့အကြောင်းကျူးညီမှဖြစ်ခွင့်ရတဲ့အကြောင်းလေးကိုမြတ်စွာဘုရားလက်ထက်တော်တုန်းကအရှင်သာရိပုတ္တရာနဲ့အရှင်မောဂလန်တို့အကြောင်းပြုပြီးဟောတဲ့တရားလေးပြောပြပေးမယ်အကြောင်းကျူးညီမှဖြစ်ခွင့်ရဆိုတဲ့တရားဘာတရားလဲဗျာရောက်တူတူဖြစ်တော့မယ်ဆိုရင်အကြောင်းကျူးညီညွတ်ရတယ်အကြောင်းကျူးညီမှဖြစ်ခွင့်ရှိမြတ်စွာဘုရားဒီနေရာမှာတိလွေထင်ရှားအောင်သစ်ပင်တပင်နဲ့ဥပမာပေးတယ်။ဘာလဲဗျာ။သစ်ပင်တပင်သစ်ပင်တပင်ဖြစ်ဖို့အတွက်ရေရဲ့မြေရဲ့မျိုးစေ့လိုအပ်တယ်။သစ်ပင်တပင်ဖြစ်ဖို့ဘာလို့လဲဗျာ။ရေရဲ့မြေရဲ့မျိုးစေ့ရေလေးလိုအပ်တာဒီသစ်ပင်ရေမရှိရင်ရှင်နိုင်မှာမလား။မရှင်နိုင်ဘူး။မြေလေးလိုအပ်တာသူတီမီယာထောက်တရားရဖို့အတွက်သစ်ပင်တပင်တွေမြေမလိုဘူးလားဗျာလိုတယ်နောက်တခါဒီသစ်ပင်တပင်ဖြစ်လာဖို့အတွက်မျိုးစေ့ကိုမလိုဘူးလားလိုတယ်ရေရဲ့မြေရဲ့မျိုးစေ့ရဲ့အကြောင်းဒီသုံးပါးညီညွတ်မှဒီသစ်ပင်တပင်ဖြစ်လာဖို့ရှိတယ်လို့တဲ့ဘုံတို့တခါမှလည်းဘဝတစ်ခုရပြီဆိုလို့ရှိရင်အကြောင်းကျူးညီညွတ်မှဘဝတစ်ခုရတာဘဝခန္ဓာရတာနော်ပြတ်စွာဘုရားဒီတရားကိုရှင်သာရိပုတ္တရာလောင်းနဲ့ရှင်မောဂလန်လောင်းတို့တကယ်ချင်းတရားတရားရှာဖို့လေသစ္စာလေးပါရှာသစ္စာလေးပါတရားရှာမရှာရလဲဗျာဆရာမျိုးစုံချင်းကမိရှာတယ်ပဲဆရာမအတိအကျမဟုတ်နဲ့ပရမသုပြတ်စွာဘုရားတပည့်ရှင်သစီစီကဒီတရားနာရှင်သစီရဲ့တကားရာကိုဆုံးဝမောသည်ရှင်သာတိပုတ္တရာသဘောပေါက်တော့ရေဓမ္မဟိတုပဘဝဒေသဟိတုံဒရကတောအာငါရှိဥပတိတယေတဲ့လောကမှာဖြစ်လာသမျှအကျိုးတရားများသည့်အကြောင်းကြောင့်ဖြစ်တာအကျိုးတွေကဘာကြောင့်ဖြစ်တာအကြောင်းကြောင့်ဖြစ်တာအကျိုးတွေကအကြောင်းကြောင့်ဖြစ်တာဥပမာဒီခန္ဓာကြည့်လိုက်မယ်သမုဒိယသစ္စာဒီဥသောအကြောင်းကြောင့်ဟဲ့ဒုက္ခသစ္စာခန္ဓာကြီးရတာနော်ဒုက္ခသစ္စာရဲ့အကြောင်းဒီတဏ္ဍာသမုဒိယသစ္စာပဲဒုက္ခသစ္စာရဲ့အကြောင်းကဘာလဲဗျာသမုဒိယသစ္စာတဏ္ဍာပဲဒုက္ခသစ္စာကအကျိုးသမုဒိယသစ္စာကတဏ္ဍာအကြောင်းဟုတ်ပြီသမုဒိယသစ္စာဒီဥသောအကြောင်းကြောင့်ဒုက္ခသစ္စာဖြစ်တယ်နော်ဒုက္ခသစ္စာကိုဖြစ်စေတဲ့သမုဒယသစ္စာဆိုတာရှိတယ်သစ္စာနံပါတ်သူသိသွားရေဓမ္မဟိတုပဘဝအကျဉ်းချိုးတရားတို့သည်အကြောင်းကြောင့်ဖြစ်ကုန်၏ဒေသဟိတုံဒရကတောအာဟာအကျိုးမှန်သမျှအကြောင်းရှိကြတာပဲဒီသစ်ပင်ကိုပြန်ကြည့်လိုက်မယ်သစ်ပင်တစ်ပင်ဖြစ်ဖို့အတွက်သူ့အတွက်အကြောင်းသုံးမျိုးညီညွတ်ရေလည်းရှိမှနောက်မြေဆိုတာလည်းရှိမှမျိုးစေ့ဆိုတာလည်းရှိမှမျိုးစင်မပါဘဲဒီပင်ပေါက်နိုင်မှာမလားမပေါက်နိုင်ဘူးဒီမျိုးစင်ကြောင့်ဒီပင်ပေါက်တယ်ဒီပင်ကနေပြီးတော့ပင်စည်တွေအကိုင်းနေခက်နေရွက်တီညွန့်နေထွက်ပွန့်နေထွက်အသည်တွေသည်တခါမျိုးစင်ပြန်ပြထက်ပြီးသီးပြန်ပင်ကြီးဖြစ်ပြန်ပြီအဲ့ပင်ကြီးတခါထက်သည်ထက်ပြီးတော့မျိုးစင်ရထက်ပြီးတော့ပေါက်ပြန်ပြီဟောအကြောင်းကျိုးလဲနေတာအဲ့ဒါဘဝကံတာဘဝတန်တဲ့အိလဲနေတာအဲ့တော့ခန္ဓာပြတ်ဖို့အတွက်အကြောင်းကိုဖြတ်အောင်ဖြတ်မှလည်းသမုဒိသစ္စာတဏှာကိုဘုံတို့တရားဓမ္မယောဂိတို့သူတော်စင်တွေပြည့်ဖြတ်နိုင်နောက်တဲ့ဒုက္ခခန္ဓာဆိုတာမလာနိုင်တော့ဘူး။ဒါကြောင့်တရားဘာဝနာအထုတ်တယ်ဆိုတာတဏှာသမုဒိယကိုပယ်ဖို့။ဘာဝပယ်ဖို့တရားထုတ်ကြတာလေ။တဏှာသမုဒိယပယ်ဖို့တဏှာသမုဒိယပယ်နိုင်နောက်တဲ့ခန္ဓာဒုက္ခခန္ဓာကြီးမလာတော့။သစ်ပင်တစ်ပင်ဖြစ်ဖို့အတွက်ဒီမျိုးစေ့ကိုပြန်မပေါက်အောင်တတ်နိုင်ဒီမျိုးစေ့ထပ်ပေါက်ပါအောင်လား။မပေါက်တော့ပစ္စည်းတစ်ပင်ဖြစ်တော့ဘူး။နော်မျိုးစီရနဲ့အပင်ပေါက်လိုက်ဒီပင်နဲ့ကြီးထွားလာလိုက်ပစ္စည်းတွေအကိုင်းနဲ့ခန့်နဲ့ရွတ်တွေဖြစ်အပွင့်တွေဖြစ်အသီးတွေသီးအဆီတွေပြန်ရအမျိုးစီရနဲ့တခါပြန်ပေါက်မျိုးစီရသူ့ကြည့်ပလားဆိုတော့ဘို့
သူ့ ကို ထောက် ပံ့ ပေး တဲ့ အရာ နှစ် မျိုး ရှိ ပြီ ရေရော မြေရော လိုအပ် တယ် ဘာတွေ ဘာတွေ လိုအပ် တယ် ဗျာ ရေရဲ မြေရဲ မျိုးစေ ရဲ့ အကြောင်း သုံး မျိုး ညီ ညွတ် မှာ ဒီ ပြင် ဖြစ် တယ် မြေ နဲ့ မျိုးစေ တော့ ရှိ တယ် ရေ မ ပါ ပဲ ပေါက် နိုင် မှာ မလား အမောက် နိုင် မလား နောက် တစ်ခါ ရေ နဲ့ မြေ တော့ ရှိ တယ် မျိုးစေ ကြီး ရော ပေါက် နိုင် မှာ မလား အမောက် နိုင် မလား နောက် တစ်ခါ ရေ နဲ့ မျိုးစေ ရှိ တယ် မြေ မ ပါ ပဲ ဖြစ် ပါ မလား အဖြစ်ဘူးတဲ့အကြောင်းအကျိုးညီညွတ်မှဘုရားခန္ဓာဆိုတာဖြစ်ခွင့်ရတာနော်တရားမြတ်စွာဘုရားသစ္စာလေးပါးတရားဟောတဲ့နေရာမှာရေဓမ္မဟိတုဥပပါဝါဒေသဟိတုဒရကတောအာရှင်သာရိပုတ္တရလောင်းရှင်ပါဥဒ္ဒတဥပတိတောဒီခါတော့တုံးဟောလိုက်တာနဲ့အကြောင်းအကျိုးမြင်ပြီးတော့ဒုက္ခသစ္စာဝင်သိသွားတဲ့အဲ့ဒီနောက်ဒုက္ခသစ္စာရဲ့အကြောင်းပြတဲ့သမုဒယသစ္စာကိုလည်းသိတယ်ဒီသစ္စာနဲ့မှအသိပြီတဲ့န
ไอ้ ग्वान တို့ဆရာကြောင်းဖြစ်တဲ့နိရောဓသစ္စာကိုလည်းသူသိသွားတယ်။ဩတုက္ကဆိုတာရှိအဲဒုက္ခဆိုတာရှိတယ်။သမုဒယတဏ္ဍဆိုတာရှိရင်သမုဒယတဏ္ဍကိုချုပ်ရဆိုတာရှိတယ်။သူစက်တည်သွားတယ်သစ္စာသုံးပါးသူသိသွား။ဒါဆိုလို့ရှိရင်နိရောဓသစ္စာ၄ပါးကိုဆရာကြောင်းရှိလေဦးမယ်။နိရောဓသစ္စာအကျိုးသူရဲ့အကြောင်းတရားရှားလိုက်တော့၄ပါးကိုရောက်ခြင်း မကင်ဖောင်းနေရောက်အောင်ချောပဲကင်ရှိပါဦးကျင်တော့အမေပါရှင်ပါကျင်တော့အမေဒါဆိုလို့ရှိရင်အကြောင်းအကျိုးဟောတဲ့တန်နဲ့ဥပဒေတရနဲ့မောက်ကိုရိတရတို့ဖြစ်တဲ့ရှင်သာရိပုတ္တရှင်မောက္ကလန်လောင်းကသစ္စာ၄ပါးကိုမြင်သွားတယ်ဂါရောင်ဆုံးမောလေးရအဲ့တော့သစ္စာ၄ပါးကိုကြည့်လိုက်လို့ရှိရင်ဒုက္ခသစ္စာရဲ့ညရောသစ္စာရဲ့အကျိုးသမုဒယသစ္စာနဲ့မဂ္ဂသစ္စာအကြောင်း เนาะအကြောင်းနဲ့အကျိုးသစ္စာ၄ပါးကိုအကျိုးသစ္စာ၅ပါးအကြောင်းသစ္စာ၅ပါးအကြောင်းသစ္စာ၅ပါးဘုန်းတော်သစ္စာပဲ၅ပါးလေ၄ပါးဘဝကန္တာတတိတိုင်းဘုန်းတော်တို့ဒကာရမတို့ဒီဘဝဒီခန္ဓာကြီးရလာတယ်တဏ္ဍာသမုဒိယကြောင့်เนาะဘာကြောင့်ခန္ဓာကြီးရလာလဲတဏ္ဍာသမုဒိယကြောင့်ရလာတယ်တော့ဒီတဏ္ဍာသမုဒိယကိုပေးတတ်နိုင်ရင်နောက်တဲ့ခန္ဓာဆိုတာမရှိနိုင်တော့ဘူးเนาะလုံးဝမပေးနိုင်
တရားရင်နာကြတာနော်တရားညင်းတဲ့ဘွားချင်းမှာရန်တာဖြစ်မသွားနိုင်ဘူးပါရမီဖြည့်ကုသိုလ်ဖြစ်တဲ့အနေနဲ့ပါလာနော်ပို့ပြီးတော့ပါရမီနဲ့ယဉ်နိတော်တရားရင်နဲ့ယဉ်နိတော်တရားရင်နာတရားရင်အထုတ်ကြရတာကဲတို့ချုံးလို့လို့ရှိရင်အကြောင်းကျိုးညီမှအဖြစ်ခွင့်ရတာတပင်တပင်မဖြစ်ဖြစ်ခန္ဓာကိုယ်ပဲဖြစ်ဖြစ်နော်ဆိုလဲအကြောင်းကျိုးညီမှဖြစ်ခွင့်ရတူးကြရည်မြေမျိုးစေ့ပေအကြောင်းကျိုးညီမှဖြစ်ခွင့်ရတူးကြရည်မြေမျိုးစေ့ပေကြောင်ကျိုးညီမဖြစ်ခွင့်ရတူကြရေမြေမျိုးစေ့ပေရေဓမ္မဧတုပဘာဝတေတံဧတုံတရာကတောအာတေတင်စာယောနိရောဓောယောဝါရိမသမနောရေသာခြင်းကျိုးတရားတို့သည်ဧတုပဘာဝအကြောင်းတရားရှိကြကုန်၏တေတံဟေတုံတရကတောအာတေတံထိုကျူတရားတို့သည်ဟေတုပဘဝအကြောင်းတလျင်ရှိကြပေကုန်၏ဧဝံဤသို့ဧဝဝါဒီမာသမနောမာသမနောယံကြီးပြည့်သောရှင်ကောရမသည်ဝဝါဒီဤသို့အယုရှိပါတယ်ဟု၍အာဟောတော်မူပါတယ်ဟု၍တေတိတီကောင်းစွာမသွေးဟောကြားတော်မူလိုက်ပါပေတတိကဲဒီနေ့ပြုသမ ्या ကုသိုလ်ကောင်းမှုတွေကိုရည်စဲကြအမြဲဝေကြရအောင်သူအပြင်အလုံးစုံသုံးနေ